ရှင်မြတ်ဟိုယဟန်တော်တွေမှာအာချမ်းတဲ့ခါမှာအင်ကြီးဝစ်ကြရဗျာဒါချမ်းတဲ့ရာသီရောက်ပြီဆိုရင်တကယ်တချို့နိုင်ငံတွေကြတအားကို0ဒီဂရီထိကိုအရန်အေးရဗျာအဲ့လိုနေရာမှာယဟန်တော်တွေအတွက်ဘုရားရှင်ကဘယ်လိုမျိုးပြည့်ညတ်ထားပေးတာလဲဗျာဘုရားရှင်ရဲ့ဝါဒကတော့လူလိုမနေရဘူးပဲလေအင်ညောမေအာကပ်ဘောကရဏီရောပဲလေလူနဲ့မတူစေရအောင်အဲ့ဒါဝတ္တာတွေကအစားလူနဲ့မတူအောင်ဝတ်ရတာလေသင်းပိုင်ဝတ္တာအစားလူတွေပစိုးဖို့တလို့မဝတ်ရအောင်ကတော့မကြိုက်ရဘူးနော်အဲ့တော့လူတွေမတူတဲ့ပုံစံနဲ့ဝေ့ရတယ်အခုအင်းသင်္ကန်းဆိုလို့ချင်းလူတွေနဲ့မတူအောင်အင်ဂျင်နဲ့မတူအောင်ဝေ့ရတယ်အဲ့တော့အင်ဂျီကိုလုံးဝဝေ့ခွင့်မပြုဘူးပစိုးလုံးပေါင်းပြီးလုံးဝဝေ့ခွင့်မရှိဘူးအဲ့တော့အေးတန်ကိုဘယ်လိုကာကွယ်မလဲဆိုရင်အင်ဂျီဝတ်မှမဟုတ်တာဒီသင်္ကန်းတက်ကိုအေးကာကွယ်တဲ့နည်းစနစ်တွေအများကြီးရှိတာပဲကိုပဲပတ်လို့ရတယ်သင်္ကန်းကိုနှစ်ထပ်သုံးထပ်ထုတ်လာထည့်လိုက်လို့ရတယ်ခြုံထည်တွေခြုံလို့ရတယ်စောင်းတွေအများကြီးခြုံလို့ရတယ်ဟုတ်လားအဆက်တက်ပုံစံနဲ့အများကြီးလုပ်လို့ရတယ်ကိုပဲကိုပတ်တဲ့နည်းဆိုရင်လည်းသုံးလေးနည်းလောက်ရှိတယ်နော်ကိုပဲပတ်တဲ့ခါမှာအရန်နှွေးပါတယ်တကယ်ကိုစွတ်ကျဲအင်ဂျီ sorry အနှွေးထိုင်အင်ဂျီဝတ်ထားတဲ့ကိုနှွေးသေးတယ်ကိုပဲပတ်တဲ့ဒီလေးရှိပါတယ်နော်တောင်မြမကန်တော်ဆရာကြီးရဲ့စာအုပ်တွေမှာလည်းပါပါတယ်ကိုပဲပတ်တဲ့ဒီလေးအဲ့တော့အဲ့လားကိုပဲပတ်တဲ့ဟာအီခြုံတဲ့ဇာကလေးကိုကိုပဲလိုချုပ်ပြီးတော့ဝတ်လိုက်မယ်ဆိုရင်အထက်မှာအရန်နှွေးသွားပါတယ်အဲ့တော့ခေါင်းကိုခြုံမယ်ဆိုရင်လည်းခေါင်းခြုံလို့ရတဲ့ကိုပဲပတ်နေတယ်ရှိပါတယ်ခေါင်းအုတ်ထုတ်တောင်ဆောင်ကြမလို့ပါဘူးနော်အုတ်ဆောင်ကြမလို့ဘူးအဲ့တော့ဦးဇင်းတို့ဆိုရတာကဝီနီဘောင်ထဲကနေပြီးတော့နှွေးနှွေးထွတ်ထွတ်နေအောင်နေလို့ရတယ်နေစနစ်တွေရှိတယ်လို့ပြောချင်တာပါနော်တော်မြတ်စွာဘုရားကလူနဲ့မတူအောင်ဝတ်ခိုင်းပါတယ်နော်ဧကတိကောသင်ပိုင်ကောသင်္ကန်းကောအကုန်လုံးလူနဲ့မတူစေရပါအောင်လူနဲ့တွင်တော့အာဘတ်တင်တယ်ပေါ့အဲ့ဒါဆိုရင်ကျွန်မအနှွေးတဲ့ဝင်ဘာအာဘတ်တင်လဲဗျာဒုက္ခအာဘတ်တင်တာပေါ့နော်အနှွေးတဲ့ဒုက္ခအာဘတ်တင်